တငင်းကျနောအလုံးပဲမိင်္ဂလာပါအနီမတ်အနီမဲကနေပြန်ချူဆူလိုက်ပါဗါးကျွန်နေနဲ့ဆက်ပေးမယ့်အနီမဲကတော့ဂျူဆူခိုင်ဆန်စီစဉ်2ရဲ့အပီဆိုဒံပဲဖြစ်ပါတယ်ဂူညိုက်နာကိုဂျူကဘာတက်မှပြန်တွေ့ကြမယ်တွူထလိုက်တော့ကိုသူဘယ်အချိန်ထိဂျန်နက်ခန်နေမှလဲကဲသူရုတ်တရက်ကိုမသားကိုလည်းပြင်းပြန့်ညှက်တယ် share လိုက်ချင်းနဲ့ငါစီမဖြစ်တာဒါပထမဆုံးပဲမာဟီတို့ငါကိုကြည့် ਉ ရင်းကြီးကခနာကိုထိုက်ချင်းဖြစ်တာဆိုငါတော့နောက်ခုလွန်တစ်ခါတည်းဖြစ်လာတယ်လို့ထင်နေတော့မယ်ဒီခနာကိုမကမှန့်ညာရှိသေးတယ်လို့ပေါ့ငါတို့ချိန်စာအစွမ်းနေမှာမတူညီတဲ့ကဘာတွေရှိတယ်မလားချိန်စာအစွမ်းကကဘာတစ်ခုပေါ့ hey ပြိမ့်မဆိုရင်လည်းပြေးလိုက်တော့ကွာဟုတ်သားပဲခုခုမသွားရင်ပြဿနာပဲဂိတ်ပိတ်စီဂូចို့လဲချိတ်ပိတ်ခံရရတယ် ထတော့လို့မရတော့ဘူးလားအေးပေါတောက်ပဲဆန်တော့အထက်ကလူတတ်မသိရင်ထပ်သုံးလို့ရသေးတယ်ချစ်ပိတ်လာတော့ပ <c oughs> ြီးပြီတစ်ဖက်မှာလည်း MLA မဖြစ်တာလေကြားရလိုက်တာတူရီကင်ပေါက်လိုက်တော့နေပါဦးငါကမင်းတို့ဘက်ကဟာတူတူเจ้าကမေကာမာလူပဲတစ်ခါပဲပြောမယ်တေချာနှားထောက်ဂိုးချူချစ်ပိတ်ခံလိုက်ရပြီတင်းကိုဘာလို့ညောင်းသွားမှလဲတတ်သိပြရမယ်ဆိုရင်တော့အော်တိုဘတ်၁၆ရင်းနေပါငါကမာဟီတိုစီမာတက်ခံခဲရတယ်အခုငါကငါမသိခင်မှာခြံနာခဲတတ်သိတွေပဲ ကိုယ်ကျစိတ်ပဲခံရရင်နှုတ်ထလာဖို့အတွက်အရှင်ခနေ့ကနေရာသုံးခုမှာအခုလိုရုပ်တွေထားခဲ့တယ်။ရှုံးနိုင်ချိန်နဲ့သွားအောင်လို့ပညာရှင်တွေထဲမှာဣတာတူရီကသစ္စာဖောက်နိုင်ချိန်အနေဆုံးပဲ။မိမိနဲ့ဒီအချိန်တွေကိုသဘောပေါက်မဲ့ထင်တယ်။ဘာလို့လဲ။ဘာလို့လဲဆိုရင်နင်းလိုတရင်ထောက်လမ်းတော့တော်တဲ့လူကရှူပွားမှာရှိမလို့ね။မက်ဂျီဖျားချောင်းကိုရောက်လာခဲ့တယ်လी။ဣတာတူရီဆိုရင်အရင်လားတွေတုံးကသူချစ်သူလောကနဲ့အဆက်ပြတ်မရှိဘူးလी။ဖြစ်နိုင်ပါတယ်။ငါကဣတာတူရီကိုရှူပွားကိုမသွားဖို့တားနေတဲ့သူလी။ဒါဆိုရင်ဘာလို့နင်းကိုတတ်ဖို့ရှင်းသာောက်နေလာနေတာလဲ။တခုခုလာနေတာကိုတ အခုလာနေတဲ့ကောင်เนအရင်ကတိုက်ခဲ့တဲ့ကောင်ဆိုရင်ဘသူပူချမ်းလေအခုကောင်ကပူချမ်းတော့တယ်အီတာတိုရီခုနကတက်ခဲ့တဲ့ကောင်ကစကားပြောနိုင်တဲ့ပုံပဲအဆင့်တစ်ကျိစားကောင်นี่ပဲဖြစ်ရမယ်သူတို့ကဘက်မှာပုံးနေခဲ့ကြတာလေဖုန်းဆက်ပြီးသတင်းပို့ဖို့လို့တော့မရတော့ဘူးယန်သူတွေကရှိပူယာကိုအတာစီအေကတာမန်လူတွေကိုပိတ်ထားတယ်ဘီကကိုဂျိုစီကပညာရှင်တွေဝင်လို့မရအောင်ဒီကတော့တာမန်လူတွေအတွက်ပဲစုစုပေါင်း45ကိုထုတ်ထားတယ်အရှင်ဆုံးသွားတဲ့ပညာရှင်တွေကတော့စီထဲကိုရောက်နေပြီးစီထဲမှာကဖုန်းတုံးလို့မရဘူးငါဆက်ကမဆက်ခင်းပြတ်သွားတော့မှအဲ့ဒါဆိုငါပြောတဲ့တိုင်းလုပ်ပေးပါ ကောင်းပြီလေလ ው တာပေါ့အီတာတူရီကရှိပူရကိုသွာဂူချိုခြေပိတ်ခံထားရတာကိုတခြားလူတွေစီကိုတဲ့င်းပို့လိုက်ငါတို့ရဲ့ပန်းနိုင်ကဂူချိုကိုကယ်တင်ဖို့ပဲမိမ့်မိန်ကအီတာတူရီကိုလုအောင်လုထားပြီးပြီးရင်ကြရထားတန်လန့်ကိုလည်းထိန်ထားပေးပါဒါနဲ့နှင်းရဲ့ပန်းကောင်ကအခုထိမပြတ်သေးဘူးမလားဟမ်အကဲရဲ့ဂူချိုလျှော့သွားရင်အကုန်လုံးလွတ်သွားလိမ့်မယ်သူလည်းဗီဝါကိုတတိရနေခဲ့တယ်ဟဲ့ငါကရောလုချက်နာလုကိုတို့တို့အချက်ဆုံးလေးတွေလျှောက်လာပြီးစင်စာကောင်တွေလျှောက်လာကနင်ကမိမ့်မိန်မလားနင်းကိုငါရှယ်ဒီပေးပါမယ်ဂျူးကိုတို့လည်းနှူးလာပြီးငါတို့လည်းရုပ်တရထောင်ကပါပြုတ်ချသွားလို့ ဒီကောင်မလွဲပါလားဟာ။ထောင်ကပါကမျက်ရည်တွေပါထွက်နေပြီ။ဂူကျူလည်းအแทဲမှအေးစိနှက်နေကာဒီလိုလှုပ်ထားတာကမကောင်းဘူးနော်။တာကြီးတို့မင်းတို့အလုံးကငါစောက်ညော့နေမိတယ်။တစ်ဖက်မှနာနာမီတို့လည်းငါတို့လှုပ်ရမးနေတော့ကြနေပြီ။မေဂမ်မင်လည်းဂူကျူရောက်နေတာကကြာပြီဆိုပေမဲ့ဘာလို့ဒီချိန်ကိုမှရွေးခေါ်ရတာလဲ။အแทဲမှတစ်ခုခုစဖို့လိုနေတာဖြစ်မယ်။တေချာတာကတော့ယန်သူဘက်ကပလန်မရှိဘဲတိုက်ခိုက်မှမဟုတ်ဘူး။ nga si the ga kaun ni go kain twen me mino ga lu ri ko like ke dana mi le si the ko win lai pi jan na na phwe le si the ko win lai ja de tacha ta phat ma ichi ga phong sat pi a chin ni le ko tin pya ni dou a naw ga ni haruta ga dan ne tho tat lai de lu ri ko a tai cin ya da ga nga twet akaw song lo be da min lo chin ni da mla hoh si pien ga lu ri ko twen yin sat shot tha pi ba a ra pi yin a the pwin lo ya pi la mega maru le mahido do ko thaut lan ni dou diritami twa lu ati khan lai ya de tru ti twa pi be ida tori do le tru ni go chu ko nga law ga ni ma shwe nai de bu ပါလို့လေဂူချုံမို့လို့ပ <laughs> ေါ့ကွာသူတို့ကိုဝိုင်းတားရအောင်ဘူဒာနာကပြငှာရှင်တွေကိုခေါ်လိုက်ပြီးရင်အကုန်ဝင်ရမယ်အီတာတူရီလက်စည်းတဲ့ကုံဝင်လိုက်တော့အသွင်ပြောင်းလူသားတွေကိုတွေးလိုက်ရလို့တိုက်ခိုက်တယ်ခြေထောက်နဲ့ဆတ်တိုက်ကြန်လိုက်ပြီးနောက်ထပ်အကောင်ကြီးကိုလေခြေထောက်ကျွေးလိုက်တယ် အဲနောက်မှာတော့တိုက်ဖို့တက်သွားပြီးဂိုချိုအပန်းခံလိုက်ရတဲ့အကျောင်းကိုတခြားသူတွေကြားအောင်လို့ဖင်ခွဲမတတ်အောင်ပြောတယ်။နာနာမီကြားသွားတော့ဂိုချိုမရှိတော့ရင်ဒီနိုင်ငံကလူတွေအကုန်လိမ့်ကုန်လိမ့်မယ်။အီတာတိုရီစီကိုဒေါရရအောင်မာဟီတိုလည်းပေါ်သွားပြီပဲ။ငါတီမာနေခဲ့မယ်။ဂျန်နဲ့သူတွေရောငါကအီတာတိုရီနဲ့ခူကီဆာကီတို့ကိုတတ်မယ်။တခြားလူကိုရပြီမဲအီတာတိုရီကိုတော့မရဘူးနော်။တယောက်သားလူနေကြပြီးစိတ်အေးအေးထားကြပါကွာ။ငါလည်းအီတာတိုရီကိုတတ်ချင်တယ်။ဂိုချိုချိတ်ပိတ်ခံလိုက်ရတော့ပညာရှင်တွေကိုချိန်သာကောင်းတွေကရှင်တိုင်နိုင်ပြီလေ။စခူနာပြန်လာရင်တော့ငါတို့တော့ဖို့ကောင်းပြီ။အနိုင်ကငါတို့တော့ပဲ အခုလေငါတို့အာနေနိုင်နိုင်တာပဲဆိုတော့အီဒါတူရီကိုတတ်လိုက်ရအောင်တကယ်လားတကယ်ဘောကွာစကူနာကငါတို့ဘက်ကမဟုတ်ဘူးနော်သူ့ကိုပြန်ခုပေးလိုက်ရင်ငါတို့တိုင်ပတ်နိုင်တယ်နော်ဒါပေမဲ့စကူနာသာပြန်ရှင်းလာရင်ချိန်စားတွေရဲ့ခက်ကိုပြန်ရောက်လာမှာငါတို့ကလူသားတွေလို့သိရမှာမကြောက်လို့ငါတို့ရဲ့ခြေမှန်ချက်ကိုရှာအောင်လုပ်နိုင်တယ်အဲ့အရာတွေကချိန်စားတွေရဲ့အတုမရှိတဲ့အနှစ်သာရတွေပဲနေအောင်ဂျိုးကိုငါတို့ဂိမ်းဆော့ရအောင်ငါအီဒါတူရီကိုအရင်တွေ့ရင်သူ့ကိုရှော့မယ်ဂျိုးကိုတွေ့လာဆိုရင်တော့လက်ချောင်းကြည့်ပြီးစကူနာကိုပြန်ခေါ်ငါလဲပါတယ်နော်ဒါနဲ့ခဲတူရ်။ထောင်းကဘကူဆော့ရမှာဆိုတော့ငါမပတာဘူး ငါတို့စကူနာကပလန် B ပဲလေစိတ်လေလိုက်တာအီတာတိုရီရောတခြားပြင်သာရှင်တွေပါဂိုချုကိုကဲဖို့တာနေကြပြီဆော့ဆရာမမလို့တော့တာတတာချိုဆိုဘလစ်သွားပြီနေပါဦးဟအဲ့ကျိန်းစာကောင်းတွေကနေတော့တယောက်တပ်ပုံညာန်ကောင်းတယ်သူတို့ပြန်ပြီးဂဲတိုရဲ့မူစားသမီးတွေလေငါတို့ကနေအတွက်မြောက်လေးကိုတတ်ထားရတာအရှင်ကခရီးအတိုင်းဂဲတိုရဲ့ခနာကိုကိုပြန်ပြီးပေးပါဂဲတိုစာမကဆော့ဆရာမမဟုတ်ဘူးနော်ဘာလို့ပြရမှာလဲနေတော့ကိုဒီခနာကိုနဲ့မတက်ခင်မှာထွက်သွားလိုက်တော့သူတို့လည်းထွက်သွားကြတယ်နောက်နောက်ဆိုတာဘလို့မျိုးပါလဲ นานามิโร่လည်းย่องหน้าจ๋าพี่เมกามารูก็เกะตุกขนาคูเท่ก็อากออกเจ้าเนี่ยอาฉิเน่ริกูชิงปะไลไปไตไข่ปุ๊โซอย่างอิญซงอนิกาซีกูชิงเพย่มาอคูเกซะก็อสินติปัญญาชิงဖြစ်ได้งาไกนด้วยเมไอ้โตดเนี่ยมามินโน่ก็ปัญญาชิงในซีได้ဝင်มาล่ะออนโลทาอินโน่ตะชาพแฟริเนี่ยตุยเองอาฉิเน่ริกูป๊อปปะไปอคูหนีจ้องทาบาโหกาวเพ็งกวยเอาอ่อทาล่ะสอแล้วตีพี่ๆอึเทนเนี่ยกะลีเน่อ่ะกูแล้วคิวใส่ไลออกโอเคนานามิก็งากูตาวินไปทัวบี အကယ်၍ဂူကျုမရှိတော့ရင်ပထမဆုံးအချက်ဂူကျုကလန်ပြုတ်ပေးသွားလိမ့်မယ်လက်ရှိဂူကျုကလန်မှာသူကတောင်တယောက်တည်းပဲအဲ့ထဲမှာမှသူကယ်ထားတဲ့ပြညာရှင်တွေပါဝင်နေအီသာတို့တွေမင်းကလည်းအဲ့ဒီထက်ကတယောက်မလားအဲ့ဒီလူတွေလည်းဒုက္ခရောက်နေပြီးအစိုးဆုံးကတော့တတ်ခံရနိုင်တယ်ဒုတိယအချက်အဲ့မှာပြသနာရှိတာကဂူကျုရှိလို့ဉိင်နေတဲ့ချိန်စားကောင်းတွေထွက်လာပြီးဒုက္ခပေးနိုင်တယ်အခန့်မသိရင်ငါတို့တွေရှုံးသွားနိုင်တယ်ရှုံးရင်ဘာဖြစ်မလဲဂျပန်ကလူသားတွေအကုန်လိက်ကုန်လိမ့်မယ်တော်လိုက်တာဒိုးရအောင်နာနာမီပြတ်မလားခင်မှာစီးကိုဖျက်ဆီးလိုက်ရအောင်တစ်ဖက်မှာတော့ကြားလိုက်လားအဝါဆာကသူတို့တရင်ပေါက်ချသွားတယ် ကိုယ့့့်ခြေပေခံလိုက်ရပြီဆိုတော့ဆိတ်လုံချလိုက်တာနောက်ဆုံးတော့လူသားတွေဂျင်စာသိမ့်ပြီးတိတ်ကုန်ကြတော့မှာပဲအစုံးကြီးကျရှုံးပေးခဲ့ကြလို့တငံချင်းတို့အလုံးတော်အထူးပဲကျေနပ်နေရှိပါတယ်